Man City ဟာခေတ်ပေါ် Premier League ကမှာတဲ့မိုးပြရောင်တချင်းတစ်ပုတ်ပါပဲ။ကြော်ကြားလက်ဆမိုးပြရောင်တချင်းတစ်ပုတ်ပေါ့။အဘူဒါဘီမိသားစုဟာမိုးပြရောင်တချင်းတစ်ပုတ်လူကြိုက်များအောင်မြင်အောင်ငွေကြေးနဲ့အတူအခြေတည်ပေးခဲ့တယ်။အဘူဒါဘီလက်ထက်မှာနီးပြများစွာဖြတ်သန်းစီးဆင်းခဲ့ပြီး Man City ကစပြီး Guardiola မှာရက်တက်နေတဲ့နီးပြတွေ Man City တခစ်စီရောက်အောင်အတူတကွဖြတ်သန်းစီးဆင်းခဲ့သူတွေ Man City Empire ပိုပြီးဖွံ့ဖြိုးလာအောင်တွေးခေါ်ကြံစည်မှုများစွာဟာခေတ်အလိုက်ပြောင်းလဲမှုတွေရှိခဲ့ပေမဲ့ Man City ခေတ်တစ်ခေတ်ရဲ့အစမှာပါဝင်ပတ်သက်ခဲ့တဲ့ကစားသမားအရင်းအမြစ်ဟာဘယ်တော့မှခြံရစ်ထားလို့မရမယ့်သမိုင်းပါပဲ Man City ဟာ Premier League ရဲ့ခေတ်ပေါ်မိုးပြရောင်တချင်းဖြစ်တယ်ဆိုရင် David Silva ဟာအဲ့ဒီမိုးပြရောင်တချင်းရဲ့လှပတဲ့ဂီတသင်္ကေတတစ်ခုပါပဲဆယ်စုနှစ်တစ်ခုကြာပြီးတဲ့နောက် David Silva ဟာ Man City ကိုခြံရစ်ထားခဲ့ပြီး Premier League ကိုခြံရစ်ထားခဲ့ပြီးဒါပေမဲ့2010ခုနှစ်ကနေ2020ခုနှစ်အတွင်းကမိုးပြရောင်တချင်းကိုဖွင့်တိုင်းလှပတဲ့ဂီတသင်္ကေတကိုခန်းစားမိပါလိမ့်မယ်အသက်2နှစ်သားအရွယ်မှာပဲအေရှိမြေကွက်လက်မှာအာလူးတွေလီမော်သေးတွေကိုခြေထောက်နဲ့ကန်ရင်စော်ကစားနေတတ်သူဟာ David Silva ပါပဲကလေးငယ်တဦးရဲ့သဘာဝအတိုင်းမြင်းမြင်းရကန်မိနေတာမျိုးလည်းဖြစ်နိုင်တာပါပဲဒါပေမဲ့ David Silva ကမြင်းမြင်းရပစ္စည်းတိုင်းလိုက်ကန်နေတာမျိုးမဟုတ်ဘူးလို့သူ့အဖွားကပြောပါတယ်။နည်းနည်းလေးအရွယ်ရောက်လာတော့ David Silva ကသူ့အဖွားကိုဘောလုံးတစ်လုံးဝယ်ပေးပါလို့ပူစားတယ်။အဖွားကမိနေတဲ့အခါဘောလုံးမဝယ်ပေးရကောင်းလားဆိုပြီးချစ်တိုက်တယ်။အိမ်မှာမြင်တွေ့သမျှကန်လို့ကောင်းတဲ့အသီးမှန်သမျှ David Silva ရှာကန်နေတတ်တယ်။အိမ်ထဲမှာပုံစံပြက်နေတဲ့အသီးတွေဟာနေ့စဉ်နေတိုင်းပြန်ကျဲလာတဲ့အခါ David Silva ရဲ့အဖွားမသက်သာတော့ဘူး David Silva အတွက်ကုံစုံဆိုင်ကနေဘောလုံးအသေးစားလေးဝယ်ပေးလိုက်ရတာပါပဲအိမ်ထဲမှာမကန်မဲအိမ်ပြင်ထွက်ကန်မှုလဲ David Silva ကိုသူ့အဖွားကတောင်းပန်ထားရတယ်အသက်3နှစ်အရွယ်မှာပဲ David Silva ရဲ့ဘောလုံးဆွဲလန်းမှုဟာရေချိန်မြင့်နေပါပြီသူ့အဖေတွေကသူ့သားရဲ့ဆွဲလန်းမှုကိုတည်နားလည်ခဲ့ပြီးတဲ့နောက်ဘောလုံးကန်ဖက်နှက်တွေဝယ်ပေးခဲ့တယ်ဘောလုံးအသေးအင်ကြီးတွေဝတ်ထားချိန်ဘောလုံးကန်ဖက်နှက်တွေစီးထားချိန်မှာသူ့ကိုယ်သူသိပ်ပြီးကြည်ကောင်းတယ်လို့လဲခြာတိတ်လေး David Silva တွေးနေတတ်တယ်ဘဲချေအားပြုပြီးဘောလုံးကန်နိုင်အောင် David Silva လေ့ကျင့်ခဲ့တယ်ဒါပေမဲ့လူကောင်ခက်သေးသေး David Silva အတွက်ကျွမ်းကျင်မှုမရရှိမီမှာဘောလုံးကစားရတာသိပ်ပြီးအန္တရာယ်များတယ်ခြာတိတ်ဘဝမှာဘောလုံးကစားရင် David Silva လက်ကျိုးခဲ့မှုတယ်သူမိဘတွေကစိုးရိမ်ခဲ့ပေမဲ့ David Silva ကမမှုဘူးဒဏ်ရာကြီးနဲ့လည်းဘောလုံးကန်မပြတ်ခဲ့ဘူးအချိန်တွေကြာလာတော့David Silva ရဲ့မိဘတွေကသူ့သားရဲ့ပြင်းထန်တဲ့အာသီသကိုအကောင်းဆုံးကူညီပေးမယ်လို့ပဲဆုံးဖြတ်လိုက်တယ်။စပိန်နိုင်ငံကာနာရီကျွန်းစုတွေအနီးက Maspalomas မှာအသက်10နှစ်အရွယ် David Silva ရဲ့ဘောလုံးသမားဘဝအိမ်မက်တွေစတင်ပွင့်ဝင်ခဲ့တယ်။နေရက်နဲ့ဝင်းလုံးမြင်မဲ့ Maspalomas ကSan Fernando အသင်းမှာ David Silva လေ့ကျင့်ခွင့်ရအောင်မိဘတွေစီစဉ်ပေးခဲ့ရတယ်။ကျွန်တော်နေတဲ့မွေးရက်မှာ U10 အသင်းမရှိဘူးဒီတော့ San Fernando စီနေ့စဉ်သွားရတာပဲကျွန်တော်ဖေကကျွန်တော်ခန်းစားချက်ကိုသိတော့ကူညီပေးတယ်ကျွန်တော်နေတဲ့မြို့မှာ U10 အသင်းပေါ်ပေါက်လာမှကျွန်တော်လည်းအဆင်ပြေအဖေရဲ့စိုးရိမ်မှုတွေလည်းရောကျသွားခဲ့ရတယ်လို့ David Silva ကပြန်ပြောပြတယ်ခြာတိတ်လေးဘဝမှာလူကောင်ခက်သေးသေး David Silva ကဂိုးသမားတအုပ်အဖြစ်ကစားခဲ့ပါသေးတယ်နောက်ပိုင်းမှာတောင်ပန်ကစားသမားအဖြစ်ပြောင်းလဲခဲ့တာပါပဲDavid Silva ရဲ့ငယ်ဘဝဘောလုံးကစားပေါ်ကညီဖြစ်သူ Jimenez ပါပဲ။သူက David Silva ရဲ့ပထမဆုံးပရိသတ်လို့လည်းဆိုရမယ်။ David Silva ကအောင်မြင်တဲ့ဘောလုံးသမားဖြစ်ခဲ့ပေမဲ့ညီဖြစ်သူ Jimenez က San Fernando အသင်းမှာ9နှစ်ကြာကျင်လည်ရင်းကစားသမားဘဝဇက်သိမ်းသွားခဲ့ရပါတယ်။အသက်14နှစ်အရွယ်မှာ David Silva ကို Valencia အသင်းလူငယ်ကင်းထောက်တွေရှာဖွေတွေ့ရှိခဲ့တယ်။ Valencia လူငယ်အကယ်ဒမီကိုလာမလားဆိုပြီးကန့်လှမ်းခဲ့ပါတယ်။ဒါဟာ David Silva အတွက်ကြီးမားတဲ့ကံတရားပါပဲ David Silva ကိုယ်တိုင်မယုံကြည်နိုင်ခဲ့ဘူး David Silva က Real လူငယ်အကယ်ဒမီနဲ့ဆက်သွယ်ခဲ့ပါသေးတယ်ဒါပေမဲ့လူကောင်သေးတယ်ဆိုပြီးပယ်ချခံလိုက်ရတယ်ခက်သေးသေးခြာတိတ်လေးတူမှခန်းစားချက်တွေဟာကြီးမားခဲ့တယ် Valencia ကိုသွားရမယ်ဆိုတော့ပျော်ရွှင်စိတ်လှုပ်ရှားရတာကတစ်ဖက်စိုးရိမ်စိတ်ကတစ်ဖက်နဲ့ပေါ့အိမ်လွမ်းစိတ်ကလည်းတိတ်ပြီးကြီးမားခဲ့တယ်ကိုနေထိုင်ရာပတ်ဝန်းကျင်ကတငယ်ချင်းတွေကိုသာမကပဲအရာအလုံးကိုတတိယနေတတ်တယ်ဒါပေမဲ့ငါကဘောလုံးသမားဖြစ်ချင်တာမဟုတ်လားဆိုတဲ့စိတ်နဲ့ဆက်ပြီးချီတက်ခဲ့ပါတယ်လို့ David Silva ကပြန်ပြောပြပါတယ်။အသက်20အရွယ်မှာပဲ David Silva ဟာ Valencia မှာသူ့ရဲ့ပါရမီကိုပြသနေခဲ့ပါပြီ။ Municipal မှာဝန်ထမ်းလုပ်နေတဲ့သူ့အဖေကိုအလုံးမလုပ်စေချင်တော့ဘူး။ဂျပန်လူမျိုးသူ့မိခင်နဲ့အေးအေးချမ်းချမ်းနေစေချင်တယ်။
ဒါပေမဲ့သူ့အဖေကမိသားစုရဲ့ကြာကွဲသွားတဲ့မီးလုံးတစ်လုံးလိုဘဝမျိုးမဖြစ်ချင်ဘူးအလုပ်ဆက်လုပ်မယ်လို့ပြောခဲ့ပါတယ်။ဘလို့မှပြောမရတဲ့အဆုံးဒေးဗစ်ဆေးဘာကသူ့အဖေကိုဗလင်စီယာအသင်းကွင်းမှာလုံခြုံရေးမှုအဖြစ်လုပ်ခွင့်ရအောင်အကူအညီတောင်းခဲ့ပါတယ်။နောက်ပိုင်းမှာဒေးဗစ်ဆေးဘာရဲ့အဖေကမွေးရက်မြေကိုပြန်ပြီးနိုင်ငံရေးအကြံပေးသမားအဖြစ်အသွင်ပြောင်းခဲ့တယ်။ဒေးဗစ်ဆေးဘာရဲ့အဖေဖာနန်ဒိုကကျွန်တော်လည်းဘောလုံးကစားခဲ့ပူပါတယ် professional ဘဝမရောက်ခဲ့ပေမဲ့ semi pro အဖြစ်ကျင်းလည်ခဲ့ပါတယ်ဒါပေမဲ့ဘောလုံးကွင်းထဲမှာဆိုရင်ကျွန်တော်သားရဲ့ခြေပြားကိုမမီပါဘူးလို့ရီပွဲဖွဲ့ပြီးသူ့မွေးရမြေကလူတွေကိုပြောပြလေ့ရှိတယ်ဒေးဗစ်ဆေးဘာတို့မိသားစုအိမ်လေးမှာပုံမှန်အမြဲရှိနေတတ်သူကသူ့အဖွားနဲ့သူ့အမေပါပဲဂျပန်အသွေးပါတဲ့သူ့ရဲ့အမေကအေရှင်မာကောင်အဖြစ်ဒေးဗစ်ဆေးဘာတို့မောင်နှမ3ယောက်ကိုပြုစုပြောထောင်ပေးခဲ့တယ်မမေ့နိုင်စရာမိသားစုညစာစားဝယ်တွေဖန်ဆင်းပေးနိုင်ခဲ့တဲ့အတွက်ဒေးဗစ်ဆေးဘာတို့အမေခုံယူနေတော့မှာပဲဒေးဗစ်ဆေးဘာနဲ့ပတ်သက်ရင်သူ့မိသားစုဝင်တွေသဘောအကျဆုံးကရိုးကုန်ပါပဲမွေးရမြေကတငယ်ချင်းတွေကလည်းဒေးဗစ်ဆေးဘာရဲ့ရိုးကုန်ကိုချီးကျူးလေ့ရှိတယ်ခက်ငယ်ငယ်အရွယ်တုန်းကသူ့အဖွားကို9ကြိမ်တိုင်တိုင်နမ်းလေ့ရှိသူဟာအရွယ်ရောက်လာချိန်မှာလည်း9ကြိမ်တိုင်တိုင်နမ်းနေတော့မှာပဲ9ကြိမ်မပြည့်ရင်သူ့အဖွားစိတ်မကောင်းဖြစ်သွားမလားဆိုပြီးဒေးဗစ်ဆေးဘာရိုးသားစွာတွေးနေမိတယ်2010ကမ္ဘာဖလားပြီးတော့မန်စီးတီးကဒေးဗစ်ဆေးဘာကိုခေါ်ဖို့စီစဉ်ခဲ့ပါတယ်။ဒေးဗစ်ဆေးဘာရဲ့ခန္ဓာကိုယ်ဖွဲ့စည်းပုံကြောင့်ပရီးမီးယားလိမှာဖြစ်ပါမလားဆိုပြီးတန်နီယာဝင်သူတွေများခဲ့တယ်။အဲဒီတန်နီယာဝင်သူတွေထဲမန်စီးတီးအမှုဆောင်အရာရှိချုပ်ဂယ်ရီကော့မပါဝင်ခဲ့ဘူး။ဒါပေမဲ့ဒေးဗစ်ဆေးဘာကိုမခေါ်ယူမီမှာဂယ်ရီကော့တယောက်အခက်အခဲတစ်ခုနဲ့ရင်ဆိုင်ခဲ့ရသေးတယ်။ယာယာတိုရီနဲ့ဒေးဗစ်ဆေးဘာတို့တဦးကိုတဦးလေးစားသဘောကျမှုတွေကြောင့်ပါပဲ။အဲ့ဒီချိန်တုန်းကယာယာတိုရီကမန်စီးတီးကိုရောက်ခံနေပြီဒါပေမဲ့ယာယာတိုရီကဒေးဗစ်ဆေးဘာကိုခေါ်မှတေချာမှလာကစားမယ်လို့မန်စီးတီးကိုချိန်ချောက်တယ်ဒေးဗစ်ဆေးဘာကလည်းယာယာတိုရီရောက်မယ်ဆိုတာတေချာမှမန်စီးတီးကိုပြောင်းခဲ့မယ်လို့အသိပေးတယ်ဒါဟာမန်စီးတီးတစ်ခေတ်ကိုတီထောင်ချိန်မှာမမေ့နိုင်စရာကစားသမား2ဦးရဲ့အမှတ်ရစရာဆက်နွယ်မှုပါပဲသူတို့နှုတ်စလုံးဟာမန်စီးတီးရဲ့အသင်းကောင်းဆောင်ကောင်းတွေအဖြစ်လဲအသုံးတော်ခံနိုင်ခဲ့ကြတယ်။မန်စီးတီးမှာဖြတ်သန်းခဲ့သမျှအတိတ်ဟာဒေးဗစ်ဆေးဘာရဲ့ကစားသမားဘဝအကောင်းဆုံးအခိုက်အတန့်တွေပါပဲ။မန်ချက်စတာယူနိုက်တက်ကန်နဝင်ဂယ်ရီနဗီကမန်စီးတီးပထမဆုံးပိုင်ဆိုင်ခွင့်ရတဲ့ကမ္ဘာအဆင့်ကစားသမားလို့ချီးကျူးတယ်။လီဗာပူးကန်နဝင်ကာရီကာကအော်နရီဆီရနယ်ဒိုကန်တိုနာရိုနဲ့တဒန်းနဲ့ထားရမယ့်ပရီးမီးယားလိရဲ့အကောင်းဆုံးခေါ်ယူမှုလို့တင်စားတယ်။သူဟာရိုင်ယန်ကစ်ဂျက်ရက်လမ်ဘတ်တို့နဲ့ဂုံရီတူပရီးမီးယားလိဂန်နဝင်တဦးပါပဲသူ့ရဲ့မှော်ဆန်မှုသူ့ရဲ့ပါရမီသူ့ရဲ့နှိမ်ချတမှုသူ့ရဲ့အနေအင်းမှုတွေအကြောင်းမန်စီးတီးပရိသတ်တွေသာမကပရီးမီးယားလိပရိသတ်တွေနှစ်ပေါင်းများစွာပြောဆိုနေပါဦးမယ်မန်စီးတီးကစားသမားဘဝနောက်ဆုံးပွဲအပြီးမှာဒေးဗစ်ဆေးဘာက professional ကစားသမားဘဝမရောက်မီမှာထိပ်တန်းအဆင့်မှာကစားခွင့်ရရှိရေးဟာအိမ်မက်တစ်ခုပါပဲဒါပေမဲ့အရာအလုံးပိုင်ဆိုင်ခွင့်ရမယ်လို့အိမ်မက်မဖူးမယ်မထင်ဘူးမန်စီးတီးမှာကျွန်တော်အရာအလုံးပိုင်ဆိုင်ခဲ့တယ်လို့ပါပဲကျွန်တော်တခါမှမတွေးခဲ့ဘူးတဲ့အရာတွေပေါ်လို့အမှတ်တရပြောခဲ့မှုတယ်ဒေးဗစ်ဆေးဘာကသူတခါမှမတွေးခဲ့ဘူးတာတွေမန်စီးတီးမှာပိုင်ဆိုင်ခွင့်ရခဲ့တယ်လို့မန်စီးတီးကလည်းဒေးဗစ်ဆေးဘာရဲ့ပါရမီတွေနဲ့အတူတခါမှမပိုင်ဆိုင်ခဲ့ဘူးတဲ့အောင်မြင်မှုတွေနဲ့ကြော်ကြားမှုကုန်ကိုပိုင်ဆိုင်ခွင့်ရခဲ့ပါတယ်မန်စီးတီးဟာပရီးမီးယားလိရဲ့ခေတ်ပေါ်မိုးပြန်ရောင်တချင်းဖြစ်တယ်ဆိုရင်ဒေးဗစ်ဆေးဘာကအဲ့ဒီမိုးပြန်ရောင်တချင်းရဲ့လှပတဲ့ဂီတသင်္ကေတတစ်ခုပါပဲဘလို့စိတ်ဝင်စားဖို့ကောင်းတဲ့ sport feature တွေကိုကျွန်တော်တို့ level တန်းကနေပြီးတော့အင်္ဂါကြာတာပရိစနေတနင်္ဂနွေနေ့တွေရဲ့ညနေ6:00နာရီမှာပုံမှန်တင်ဆက်ပေးမှာဖြစ်လို့စောင့်မျှော်ကြည့်ရှုကြဖို့ဖိတ်ခေါ်လိုက်ပါတယ်